ကျွန်တော်ကမှာဆက်ပြတာတော့ဒီထဲမှာလူဆောင်းဆောင်းတာတချောင်းရယ်နောက်ထဲမှာမီဒီယာကအင်တာဗျူးနေတဲ့အတွက်ကျွန်တော်နည်းနည်းအချိန်နောက်ကြပါတယ်တကယ်လို့ကျွန်တော်ကျွန်တော်ရဲ့ထုံးစံအရကျွန်တော်ကိုးနာရီဆိုကိုးနာရီအတိပဲကျွန်တော်အများနဲ့စားပါတယ်နောက်ကြတာကျွန်တော်လုံးဝမကြိုက်ပါဘူးဘာထဲမှာလဲကျွန်တော်နောက်ကြတဲ့လူဆိုလို့ရှိရင်ဆရာဝန်ဆိုလဲကျွန်တော်စုပါတယ်သူနာပြုဆိုလဲကျွန်တော်စ
ตะจี้เดะดูมาบ่ผิดเดမျိုးသမီးတွေမှာဘူဖြစ်တယ်နောက်တချို့ကလည်းအရန်ပိန်ရင်တဲ့ခါတော့အချိန်တိုအတွင်းမှာတလောက်အောက်အတွင်းမှာပွေးကိုတားအချလိုက်တယ်အဲ့လိုလူတွေမှာလည်းကြောက်ပြန်တယ်ဆိုတော့ဝိတ်ချခြင်းလည်းဆိုလို့ရှိရင်ဖြည်းဖြည်းချင်းချယူတာပူကောင်းတယ်ဘယ်ဟာမဆိုဒီဖြည်းဖြည်းနဲ့မှန်မှန်ပေါ့အဲ့ဒါလောက်တာပူကောင်းတယ်ဥပမာကျမ်းမာရေးကောင်းခြင်းလုပ်မယ်ဆိုတော့တရက်တည်းအ
ဒီမြားလို့ရှိရင်ဘုဖြစ်တယ်အဲ့ကျွန်တော်တို့မှာဒုက္ခပြီးနေတာဒီအဝလွန်ရောဂါလေစပြီးတော့ဒုက္ခပြီးတာအရင်တုန်းကတော့အစားတောက်ချွတ်တဲ့ကြတာပေါ့နော်ချွတ်တဲ့တော့အာဟာရမပြည့်တဲ့ရောဂါတွေဖြစ်ကြတယ်အာဟာရမပြည့်တဲ့ရောဂါဖြစ်တဲ့အုပ်စုကလည်းခုလေးရှိနေသေးတယ်ခုလေးဒီစားဖို့တောက်ဖို့ဒရုပ်ကိုအဆင်မပြေဘူးအဲပိုက်ပူနံကားလေးတွေရံပိန်နေတာတွေရှိတယ်အဲ့ဒါအုပ်စုတစ်ခ
CFM, caring for well-being.